khone ba de alu sin taya hola da 6 ရက်ပြီးသွားပြီနော်ဒီနေ့တော့နောက်ဆုံးနေ့9 ရက်စခန်းဒီနံပါတ်ကသီလဆောက်တည်ရမယ်သီလဝိတ္တုဖြစ်ဖို့နိနံပါတ်ကတော့စိတ်ဓာဝိတ္တုစိတ်စင်ကြယ်ဖို့သမထနဲ့ငြိမ်နည်းဝင်လေထွက်လေမှန်နည်းလဲဟောခဲ့ပြီးပြီအခုအပြည့်နဲ့မဲနဲ့ကိုက်အောင်လုံးနည်းလဲဟောခဲ့ပြီးပြီနော်စိတ်ဓာဝိတ္တုစိတ်စင်ကြယ်ပြီးတဲ့အခါစိတ်ငြိမ်တဲ့အခါအသုံးချလို့ရပြီကမ္မဏိရေဆိုတာဟုတ်ဗျဝိပဿနာရှုခြင်းကခန့်ထတော်ဆိုတာဝိပဿနာရှုလို့ရတဲ့ချိန်ကြာမှရှုရတယ်ရှုလို့မရသေးသမာဓိမွေးရသေးတာနော်သမာဓိဒီကြည်လာတဲ့အခါကျတော့မှအဲ့တော့မှဘာလို့လဲနာယုတ်ခွဲဒိဋ္ဌိဝိတ္တုအတွက်နာယုတ်ခွဲပြီးတဲ့အခါကျတော့အကြောင်းအကျိုးဆင်ခြင်ကင်္ခာဝိတရဏဝိတ္တုအတွက်နော်နာယုတ်လည်းခွဲပြီးပြီတက္ကရာတိလည်းဖြုတ်ပြီးပြီအကြောင်းအကျိုးဆင်ခြင်ပြီးတော့ဝိဇိကိစ္စလည်းဆင်ပြီးတဲ့အခါကျတော့မှဖြစ်ပြရှုပြီးတော့ဝိပဿနာနဲ့ငြိမ်နည်းလောက်ရတော့မှာပေါ့နော်အဲဒီမှာဝိပဿနာရှုတဲ့အခါကျတော့မေခညာဏဒသနာဝိတ္တုတဲ့မဲဟုတ်လိုက်မဟုတ်လိုက်လာအောင်ပါဘသူဖြစ်ဖြစ်တခါတည်းတန်းပြီးတော့မဲနဲ့ဖြစ်ပြနဲ့မဲနဲ့ဒီလိုမဲ့ကြီးပဲသွားတာတော့မရှိပါဘူးသမာဓိလိုတယ်လို့တော့မဲမဟုတ်တာဒီလာမှာပေါ့နောက်ဆုံးသမာဓိကောင်းပြီးတော့အပြည့်နဲ့မဲနဲ့အပြည့်နဲ့မဲနဲ့မကြိုက်အောင်ပေါ့ဘုံ၅ပါးတာပြီးတော့လုပ်ရမယ်နော်အရင်ဆုံးတတိဘုပေါ့ဗျာတတိပဋ္ဌာန်ချမှတ်ရမယ်ဘောတိုင်းတတိထားဖြစ်တိုင်းတတိထားအဲ့ဒီတတိဘုကတော့အလယ်မှာထိုင်တဲ့အတွက်ကြောင့်ညှိစရာမလိုဘူးသူကတော့ညှိစရာလိုသေးလားတတိဆိုတာဘုရားယဟန္တာတွေတောင်လိုတယ်ပဲရှိတယ်ပူတယ်မရှိဘူးတဲ့ကြောင့်သူကပူတယ်လို့မရှိဘူးတတိဆိုတာတတိဘုကနော်တတိပဋ္ဌာန်ကောင်းရင်ကောင်းတယ်လို့ခရီးပေါက်သွားတော့ညှိရမှာကဘာလဲဆိုတော့တမာရိဘုနဲ့ဝိရိယဘုတဲ့နော်အဲ့ဒါသူကတတွဲညှိရတမာရိလွန်ရင်ငိုက်မယ်ဝိရိယလွန်ရင်ပြန်လွင်မယ်အဲ့ဒါမငိုက်အောင်ဝိရိယဘုလေးတပေးပြန်လွင်ရင်ပြန်လျှော့တင်လိုက်လျှော့လိုက်တင်လိုက်လျှော့လိုက်နဲ့ညှိရမှာပေါ့နော်ညီသွားတဲ့အခါကျတော့ငိုက်လည်းမငိုက်ဘူးစိတ်လည်းမထွက်တော့ဘူးဆိုရင်တော့ဒါတမာရိနဲ့ဝိရိယနဲ့ညီသွားပြီကဲနောက်ဆုံးဘာဘုညှိရမလဲတရားဘုနဲ့ပညာဘုတဲ့ညှိရမယ်နော်တရားဘုဆိုတာကတရားတော်အာထုတ်တာကြီးညိုတဲ့တရားကောင်းတယ်တဏီကုံတဏီကန်းထိုင်တာပဲဒါပေမဲ့ဖြစ်ပြမမြင်ပဲထိုင်နေတာတရားလွန်တော့စွန့်တယ်တယ်နှုံတယ်ဖြင်းတယ်အကျိုးရှိသေးတယ်လို့မရှိဘူးပေါ့နော်ဒါကြောင့်တဏီလုံးထိုင်ပြီးနေရကြမှာရတာထိုင်နေလည်းမရဘူးတရားနဲ့ဆိုင်တရားလွန်နေတာပညာလွန်ရင်တော့ဘာဖြစ်လဲကွန်းနေတဲ့လိန်နဲ့ပတ်တယ်ပေါ့ဗျာနည်းနည်းလေးထိုင်ရသေးတယ်ဖြစ်ပြမြင်တာပဲပညာလွန်ပညာသူကကောင်းတာဟုတ်ဒါပေမဲ့တရားမရှိဘူးတရားနဲ့တော့ခဏလေးထားခဏလေးထိုင်လိုက်ခဏလေးထားလိုက်တကယ်လည်းမုန်းအောင်ဆုံးအောင်မလိုက်တော့ဘူးလိုက်သေးလားအဲ့ဒါမြင်တရားလွန်ရင်ကြာရှည်တော့ထိုင်တယ်ဖြစ်ပြမမြင်တော့ရတဲ့ကုသိုလ်မရဘူးပေါ့ကုသိုလ်တော့ရမှာပေါ့နော်ဉာဏ်နေမရဘူးပေါ့ပညာလွန်ပြန်တော့လေတောင်းလေးထိုင်ပြီးတော့တော့ဆိုတော့ပေါ့ငါအကုန်လုံးဖြစ်ပြနေမယ်နဲ့ကြိုက်နေတာပဲဆိုပြီးတော့ခဏထားတော့လဲမမုန်းမဆုံးတော့ဘူးပေါ့ခီးမပေါဘူးပေါ့ဒါပညာလွန်တော့ကွန့်တယ်တရားလွန်တော့ဆွန့်တယ်တယ်ထုံတယ်ထိုင်းတယ်လို့ဒီလိုဆိုကြတယ်အဲ့ဒီနှစ်ခုပြန်ညှိရမယ်ဟာလားဖြစ်ပြကလည်းမြင်တယ်ကြာလေးလည်းထိုင်ပေးဟုတ်တယ်မလားဖြစ်ပြကလည်းမြင်တယ်ဘာလို့ရမလဲကြာလေးလည်းထိုင်ပေးဒါမှမြင်ပါများမယ်မြင်ပါများမှသူ့အဆင်းရမုံမယ်ဟုတ်လားမုံမှသူကဆုံးပါဘူးသူ့အဆင်းနဲ့သူသွားတာဟုတ်တယ်မလားကဲအဲ့ဒီတော့ဒုက္ခဓမ္မတွေအဲ့ဒီလိုဘုန်းကြီးတို့က
ဘိုးညှိပြီးတော့ကြိုးစားလိုက်တော့ကဲအကျဉ်းစားဖြစ်ပြင်းနဲ့မင်းနဲ့မကြိုက်ဘူးလားကြိုက်လဲကြိုက်လာအောင်နှလုံးသွေးရနောက်အောင်မလားအယောင်နေရှိအောင်မလားကြည်သွားမလားဟောဒါဟောပြီနော်အေးအပြင်းနဲ့မင်းနဲ့အပြင်းနဲ့အနေစာနဲ့မင်းနဲ့တိုက်တော့ကိုယ်နှလုံးအိမ်မှာညံဟိတ်ဒီကြီးပဲပေါ်နေတာဘာဟိတ်ဒီပေါ်နေတော့ညံဟိတ်ဒီပေါ်မှာများတော့ဒီပြင်ဟိတ်တွေကအယောင်ဆုံးနေရှိတာဟုတ်ဗျညံကြတော့ဘာရောက်မှဘာမှမလို့ခြင်းတော့အယောင်မရှိတော့နှလုံးသွေးရကြီးပြီးတော့စိန်သားမှန်သားလို့ကြီးလာတော့ဟောမျက်စိတွေလင်းလာပြီကိုယ်တွေပေါ်လာပြီကိုယ်ငိမ့်စိန်ငိမ့်နေလာပြီဒီနေ့ဟောခဲ့တယ်နော်အေးအဲ့ဒါတွေလာတော့ဒါတတ္တမပရိရူပကသူတော်ကောင်းတရားအထုတွေဟုတ်တယ်မလားဒါဝိပဿနာညဉ့်ညူးကြောင်းလဲခေါ်တာပေါ့ဝိပဿနာကိုလာပြီးတော့ညဉ့်ညူးအောင်လို့တာတကယ်တော့အဲ့ဒီညာမရမချင်းလည်းပဲတရားမရဘူးသူမှတ်တိုင်ရောက်ကိုရောက်ရမယ်အဲ့ဒီမှတ်တိုင်ရောက်မှကိုဖြစ်ဖြစ်နဲ့မင်းနဲ့ကြိုက်တယ်ဆိုတာကိုအတည်ပြုလို့ရမှာဟုတ်အဲ့ဒီအလင်းတို့အပေါ်တို့ချမ်းချမ်းသာသာကိုငိမ့်စိန်ကြီးလေးတွေနဲ့တခါတနေ့ကုန်တနေ့ကထိုင်နိုင်တဲ့ဥစ္စာမပါဘဲနဲ့တော့မရောက်သေးဘူးဖြစ်ဖြစ်နဲ့မင်းနဲ့မကြိုက်သေးဘူးနော်အဲ့ဒါလင်းပလားပေါ်ပလားကိုငိမ့်စိန်ကြီးရှိပလားတတိယောကောင်းသလားယုံကြည်ချက်ကောဘယ်နဲ့နေသလဲဒါလိုက်စီရတာပေါ့ရှင်းလိုက်တဲ့အခါကျတော့အားလုံးအဆင်ပြေတော့ဒါပြင်းနဲ့10ပါးလုံးတော့ဟုတ်ပါဘူးသူက2ပါး3ပါးဝင်တတ်တာပေါ့ဒါပြင်းနဲ့တစ်ခုနဲ့တစ်ခုကျေးဇူးများတော့နည်းနည်းတော့4-5ခုတော့ဝင်မှာပေါ့10ခုဆိုပြီး10ခုလုံးဝင်ကြမှာဝင်မှာပေါ့ဟုတ်တယ်မလားနော်အဲ့ဒီလိုဆိုတော့ထိုင်တိုင်းမျက်စိမဲ့လင်းထိန်ကြည်အေးနေတဲ့ဆိုရင်တော့ဒါဖြစ်ပြနေမင်းနဲ့ကြိုက်လို့ပဲခဏလေးတွေးတဲ့အလင်းရောက်မဟုတ်ဘူးနော်မျက်စိမှာပြိုးပြပြအစိမ့်အနီးအပြားလေးတွေဝင်းနဲ့တွေးတာဒါတရားလင်းခေါ်တယ်ပညာလင်းကနည်းနည်းခက်တယ်ဟုတ်လားပညာလင်းရခြင်းဖြင့်နည်းနည်းကြိုးစားအပြည့်နဲ့မင်းနဲ့ကြိုက်အောင်လုပ်နေကြိုက်ရင်လင်းကိုလင်းမှာပဲအဲ့ကြတော့သူကတရားလင်းကအယောင်ဆုံးမဟုတ်ဘူးလာသားသလိုမီးချောင်းလေးထွန်းထားသလိုအေးပြီးတော့မီးလုံးလင်းနီးမဟုတ်ဘူးသူကမီးချောင်းတို့လာသားလို့အေးလေအေးတယ်မပူဘူးပေါ့ဗျာနော်အဲ့ဒါဆိုညံလင်းလင်းပြီးညံလင်းလင်းဖို့ကတော်တော်လို့ရတယ်နော်အဲ့ဒီညံလင်းလင်းလာတော့အဲ့ဒီအလင်းတွေနောက်လိုက်ပြီးတော့အချိန်ကုန်ပြီးတော့ပြီးသွားရင်ရောနိဗ္ဗာန်တွေ့ပါမလားတွေ့ပါဘူးဗျာဒီနေ့ကဥမာပေးတယ်လို့ပေါ့ရွှေတကုံဘုရားဖူးခြင်းတဲ့ဥစ္စာကဘာကြီးလေးရောက်တော့ငေးမောပြီးပြန်လာတော့ရွှေတကုံဘုရားမရောက်တော့ဘူးပေါ့နိဂန္ဒီအဲ့ဒါတွေနှစ်သက်ပြီးတော့ပြန်ကျသွားတာပေါ့အဲ့ဒါကိုဒါမြင့်ဖြစ်ပြနဲ့မင်းတဲ့ကြိုက်တာကမဲအလင်းတော့အစင်းတော့ကိုငိမ့်စိန်ငိမ့်နေတော့လိုက်ပြီးတော့ချမ်းသာပြီးတော့ဇိမ်ခန္ဓာကအမေဒါပေါင်းလိုက်တော့မေဃညာနာသဒ္ဒနာဝိသုဒ္ဓိဟုတ်လားဖြစ်ပြနဲ့မင်းနဲ့ကြိုက်နေတဲ့ချိန်အလင်းနေပေါ်လာတော့အလင်းနေတော့လိုက်ပါတယ်ဖြစ်ပြတော့မလိုက်တော့ဘူးပေါ့ဗျာလိုက်မှားသွားတာပေါ့လိုက်တော့လိုက်တာကြီးပဲဘေယောဂီပဲမတွေ့မှမတွေ့ဘူးတာဘူးဗျနည်းနည်းလိုက်တာနဲ့အကြာကြီးလိုက်တာกว่าတာပေါ့နည်းနည်းလိုက်တဲ့လူကတော့ဆရာသမားအဲ့ဒါတော့မလိုက်နဲ့အဲ့ဒါတွေးတာအဲ့ဒါတွေးရင်ခရီးတစ်ဝက်ကျိုးပြီကျိုးရင်ဟိုမှာရွှေတကုံဘုရားဆက်လျှောက်နိဗ္ဗာန်စီကိုဖြစ်ပြန်စိုက်ဒီလိုဗျာနော်ဆရာသမားမရှိရင်တော့ဒီညာနဲ့ပဲကိုယ့်အကိုထင်ကြီးပြီးတော့ပြင်ပြီးသွားမှာပေါ့ဟုတ်မလားအဲ့ဒါခရီးတစ်ဝက်ကျိုးတာပဲကဘာကြီးရောက်တာပဲဒါခရီးတစ်ဝက်ကျိုးပြီပေါ့ရွှေတကုံဘုရားဆက်လျှောက်အောင်ဖြစ်မုံပြီးတော့ဆုံးသေးတယ်အဲ့တော့မှအာလောကောဥဒ္ဒဘာတိအလင်းတန်းနဲ့ပြန်ပြီးတော့တဖန်ပြန်ဆိုင်တော့ပဋိသင်္ခါဉာဏ်လို့ခေါ်မှာပေါ့ပဋိဆိုတာတဖန်သင်္ခါရပြုပြင်တဲ့သဘောလေးတွေပြန်ဆိုင်ကြည့်တော့ငကိုယ်တော့ကအမှောင်နဲ့မျက်စိအမှောင်ထဲမှာကြိုက်တဲ့အကျမ်းစာအခုတော့အလင်းနဲ့ကြိုက်တော့အကျမ်းစာလည်းတွေ့အလတ်စာလည်းတွေ့အနုစာလေးလည်းတွေ့သွားတာပေါ့ကဲမြင်မှမများဘူးလားငါကအကျမ်းစာတစ်မျိုးပဲမြင်တာဟုတ်တယ်မလားအခုတော့အလတ်စာရောအနုစာရောမမြင်ဘူးလားအဲ့ဒါကြောင့်မို့မြင်ပါများဆိုတာလေလင်းပြီးမှမြင်ပါများတာအဲ့ဒါလေးမှတ်ထားမလင်းပဲနဲ့မြင်ပါများတော့ကိုယ့်အကိုများခြင်းလို့များတာပေါ့ဗျာဟုတ်လားကိုယ့်အကိုထင်လို့များတာပေါ့လင်းထည့်ပြီးမှမြင်ပါများမယ်ဘာလို့ဆိုတော့ဘုန်းကြီးပြောပြီးပြီလေအခု7 နာရီ9 နာရီချိန်ဟုတ်လားနေထွေးတစ်ဘက်ကတန်လေးနဲ့ဖောက်သူကလေးပေါက်ပြီးတော့အလင်းတန်းလေးကျလာတဲ့အခါကျတော့အဲ့အလင်းတန်းလေးမှာဘာတွေတွေ့လဲမြင်မုံလေးတွေတွေ့တယ်အခုတွေ့လားခင်ဗျားတို့
အလင်းနဲ့လည်းတွေ့ရောက်လာရောတွေ့တာပဲအဲ့တော့အသက်တောင်မရှိရအောင်ဖြစ်တယ်ကဲဒါကြောင့်အာလောကုတ္တအလင်းတန်းနဲ့ရှင်ကြည့်လိုက်တော့ဟောအကျမ်းစာနဲ့လည်းကိုင်လက်စာနဲ့လည်းကိုင်အနုစာနဲ့လည်းကိုင်ပြီအဲ့ဒါဆိုမြင်ပါများပြီကဲဆက်ယူလိုက်တော့ကဲလင်းတော့လင်းတာပဲပေါ်တော့ပေါ်နေတာပေါ်နေပြီနဲ့ဖြစ်ပြနေမင်းနဲ့ကိုင်အောင်လုပ်နေတော့အကျင့်မမှန်ဘူးလားမှန်လားအေးဒါရွှေတကုံမရပဲဆက်လျှောက်ပြီပေါ့နော်အေးဆက်ပြီးတော့ဖြစ်ပြဩလာဒီကံဝါအချမ်းသာနဲ့ကဲသူခုမှန်ဝါအနုဇာနဲ့လည်းကြိုက်တာပဲနော်သူကချက်ပြီးတော့သိတာရှိသေးတယ်ဗျ17ချက်တဲ့အခုပြစ္ဆုတ်ပံတက်တယ်လေပြက်တယ်လို့အတိတ်ကလည်းပြက်ခဲ့တယ်နောင်လည်းပေါ်တဲ့ဥစ္စာလည်းပြက်အောင်မယ်ဟောကာလ3ပါးနဲ့ဝေဖန်တတ်တယ်သူဟုတ်ကဲ့လားအတိတ်ပြစ္ဆုတ်ပံအနာကပြစ္ဆုတ်ပံကိုမြင်ပြီးတော့ပြစ္ဆုတ်ပံသဘောလေးတောင်ပြက်ရင်ဟိုအတိတ်ကလွန်ခဲ့တာလည်းပြက်လို့ပေါ့နောက်ပေါ်အောင်မှလည်းပြက်မှာပဲကာလ3ပါးနဲ့ဝေဖန်ကြတယ်တန်တန်ကိုယ်တန်တန်အစ္ဆတံဝဗိဒံဝငါအတွင်းမှာသဘောလေးတွေပြည့်လို့သူများခန္ဓာတွေမှာဟောပြက်မှာပဲအပြင်ကခန္ဓာတွေမှာလဲဒါတန်တန်နဲ့နော်တဘာဝနဲ့ကြတော့ဩလာရိကောင်သူကအကျဉ်းတန်းကြီးတွေပြက်တယ်လို့အနုဇာလေးတွေလည်းပြက်တာပဲဟောဒီကြတော့ညာကျေသွားပြီတော်နော်ချက်ကြည့်တာပေါ့ဗျနောက်ပြီးတော့ဇတ်အားဖြင့်ဟိနံဝပဏိတံဝတဲ့ယုံဉာဏ်နဲ့ခန္ဓာတွေပြက်တယ်လို့နူးဉာဏ်နဲ့ခန္ဓာတွေလည်းပြက်တာပဲခွေးတို့တိရစ္ဆာန်တို့ငရဲသားတို့ခန္ဓာတွေပြက်တယ်လို့ခရယန္တာတွေအမတန်နူးညံ့သိမ်မွေးတဲ့အမတန်ဟုတ်လားမုံမြတ်တဲ့ခရယန္တာတွေကိလေသာဆင်းတဲ့ခန္ဓာတွေရောပြက်တာပဲဒါကဇတ်အားဖြစ်ပေါ့နော်ယန္တုတွေတဏှိကေဝါတဲ့မိမိညာအောက်မှာရောက်နေတဲ့သဘောလေးပြက်တယ်လို့ဟိုးနိုင်ငံသားတွေကနေဒါတို့အမေရိကန်တို့မှာအဝေးမှာရှိတဲ့ယုံ nant တွေရောနတ်ပြည်ဗမာပြည်မှာရှိတဲ့ယုံ nant တွေရောအေးအနီးမှာကိုညာအောက်အနီးဆုံးမှာတော့ပြက်ရင်အဝေးရောက်စားတွေလည်းကုန်ပြက်တယ်အဲ့လိုပေါ့အတိတ်အနာဂတ်ပိစုပ္ပံဟလားဣဇဒအတွင်းအပြင်ဟုတ်လားနောက်ပြီးတော့အကျမ်းအနုနော်နောက်တစ်ခါယုံညံ့တာမွန်မြတ်တာအနီးအဝေးဆိုတော့17ချက်ပေါ့အဲ့17ချက်အချင်းအဖြစ်ချဲပြီးတော့ဒီတော့အဲ့ဒါမှမြင်ပါများတာဒါကြောင့်မို့မြင်ပါများတယ်မများတယ်ဆိုတာယောဂီကဲခန္ဓာထဲမှာတွေ့ပြီလမ်းလျှောက်တော့ဘာတွေ့လဲဒီပြီးတော့ကျမ်းလေးတွေကျမ်းလေးတွေလှုပ်နေတွေ့တယ်ဗျာတိုင်ကြည့်တော့တိုင်ရလဲရေးရေးနဲ့လှုပ်နေတယ်ဗျာနောက်ဆုံးဖရာကြီးကြည့်တော့မြေသက်ဖရာကြီးဖွားနဲ့ပြက်နေတာတွေ့ရတယ်ဗျာထမင်းစားတော့ထမင်းလုံးတွေထခုံတယ်လို့တွေ့ရတယ်ဗျာအဲ့ဒါကအစ္ဆတံဝဗိဒံဝစစ်တာပေါ့ဗျာအတွင်းမှာအမြင်တန်းလာရင်အပြင်မှာလည်းအမြင်တန်းတာပဲသူကအဲ့ဒါမှမြင်မှများတာအတွင်းမှာတွေ့ပြီးတော့အပြင်မှာမတွေ့သေးဘူးဆိုတာမြင်မှနဲ့သိမများသေးဘူးဒါမှတ်တမ်းလေးတွေပြောတာနော်အဲ့လိုမြင်မှများလာတော့ကဲအပြည့်နဲ့မင်းနဲ့အပြည့်နဲ့မကတော့ဒါဆိုရင်ဘယ်ဝိသုဒ္ဓိမြ6နံပါတ်ယထာပေါ်တက်ပြီပฏิပဒညာနာတသနာဝိသုဒ္ဓိအကျင့်မှန်သွားပြီဒီပုဂ္ဂိုလ်အလင်းတော့လည်းမလိုက်တော့အကျင့်တော့လိုက်တော့အကုန်လုံး7ပါးသောအချင်းအပြည့်အကုန်လုံးတခါတည်းသူဝေဖန်လို့ရသွားပြီနော်သဗ္ဗံရူပသဗ္ဗံဝေဒနာပေါ့ဗျာသဗ္ဗံသင်ညာသဗ္ဗံသင်္ခါရသဗ္ဗံသင်ဝိညာဏနေပေါ့ဗျာအလုံးစုံစိတ်တွေလည်းအကုန်လုံးဝေဖန်လို့ရသွားပြီအဲဒီတော့မှမြင်မှများတော့ဆက်ရှုတော့မှမြင်မှများတော့မုံမေမလို့ခြင်းတော့ဘူးဘုန်းကြီးထမင်းစားတယ်လို့ပေါ့နော်ကျက်တန်ရေကောင်းတယ်စားအိုးတခါတော့တွတ်နဲ့စားနေတာပေါ့နည်းနည်းလဲဘိုက်လေးလဲအစာရည်လေးတင်းလာအောင်ဤဆုပ်ဖြစ်လာအဲ့ဒီဤဆုပ်ဖြစ်တာကိုမုံလာတယ်လို့ပြောတာနော်ကဲဆက်မုံမေနဲ့ဆက်မြင်ရစားလေချောင်းကလေရကောစားရင်အထွက်တော့မယ်ဆက်ဆိုတော့စားသေးလားတော်ပြီအထွက်တော့မယ်ဘေးကြီးလို့မြင်သွားနော်အဲ့လိုပဲပြည့်ကြည့်ပါများတော့မုံရဲ့သားနဲ့နောက်ဆုံးကြတော့တကယ်မလို့ခြင်းတော့ဆုံးမယ်တဲ့ဒါမနေ့ကမြတ်စွာဘုရားဟောခဲ့တဲ့ဉာဏ်စဉ်လေးတောင်ဟောခဲ့တယ်ဧဝံပတ္တဘိက္ခဝေသုတံဝါရိယသဝကောအကြမြတ်ဘုသူရရှိတဲ့အရိယာရဲ့တပည့်ဟာတဲ့ရုပ်ရှုရင်ရူပသမိတ်နေပိန်တတိဝေဒနာရှုရင်လည်းဝေဒနာနေပိန်တတိပေါ့ဝေဒနာမှာညင်းငွေလားနေပိန်တတိနေပိန်နံဝိရိစတိတဲ့ဟောညင်းငွေတော့တတ်ချင်းကင်းနေတဲ့နော်တတ်ချင်းကင်းလာဆိုတာမလို့ခြင်းဘူးပေါ့ဒါဥစားလို့ဆိုတော့တဏှာနီတော့တဏှာချုပ်လာတယ်ပေါ့တဏှာကုန်းလာပြီပေါ့နှစ်သက်မှုတွေ့တာမှုသူ့ကိုကြည့်ခြင်းနဲ့တဏှာကုန်းလာပြီဝိရာဂဝိမု စတိဟောတကယ်လည်းမလို့ခြင်းရောဘယ်နဲ့ဖြစ်ကဆုံးသွားပြီရပ်သွားပြီဘာဖြစ်လို့ဖြစ်ကရပ်တာလဲဆိုတော့
အကြောင်းသက်လို့အကျိုးရတာတဲ့ဗျကြည့်ခြင်းနဲ့တဏှာမရှိလို့မြင်ကိုမမြင်တော့ဘူးတဲ့သတ်သူရက်သွားတာပဲကြည့်ခြင်းတော့မြင်ဦးမှာပေါ့ဉာဏ်ဦးလေးတစ်ဖက်လဲသွားတယ်ပေါ့ဗျာပထမဖြစ်ဖြစ်ရှုနေတကယ်လည်းမလို့ကြောင့်ဉာဏ်သူ့အောက်လှည့်သွားတာပေါ့မဖြစ်မပြတ်တဲ့ဘက်ကိုလဲသွားတာနော်အဲ့ဒါကိုဝိရာဂဝိမု စတိဝိမု ဒသမိဝိမု ဒဉာဏ်ဟောတိတဲ့အဲ့ဒီလွတ်တဲ့ဖြစ်ပြလွတ်သွားတဲ့ဖြစ်ပြရသွားတဲ့နေရာကိုသိတဲ့ဉာဏ်ဒီဥပ္ပဇ္ဇတိဖြစ်ပေါ်လာတဲ့မဲ့ဉာဏ်ပြီးတော့ဖူဉာဏ်ပြီးတော့မှနောက်ဆုံးပြစ္ဆေကနာဆင်ခြင်ကြည့်တော့ငါဘယ်ကိလေသာတွေကုန်သွားပြီဘယ်ကိလေသာတွေတော့ကြံသေးတယ်ငါတဆင်းတော့ခရီးပေါက်ပြီကိုယ့်ကိုသိကြတယ်ဒါပြစ္ဆေကနာဆင်ခြင်ကြည့်တာပေါ့ဗျာနော်အဲ့ဒါသောတာပန်ဖြစ်သွားတာပဲသူတခါမြင်သောတာပန်ဖြစ်သွားပြီပေါ့နော်အဲ့ဒီမှာဘုန်းကြီးကခမည်းတော်ဘုသူဒ္ဓပြောချင်တာကဘာပြောချင်လဲဆိုတော့ကိုယ်တောင်ဝင်လေးတွေကိုကြည်မှကောင်းတယ်အခုလို့ကျင့်ပုံကြံဤကျင့်ပုံကျင်ဤလမ်းစဉ်လေးတွေသူ့အစဉ်နဲ့သူပေါ့ဝိသုဒ္ဓိပေါ့နော်အဲ့ဒါလေးတွေသိဖို့ကဘုန်းကြီးတို့တာဝန်ဆရာသမားတွေရဲ့တာဝန်ပေါ့ဆရာသမားတွေကဒီလိုဒါပြီးဒါကိုကြိုးရမယ်ဒါကိုတော့ဟုတ်လားမကြော်လို့မဖြစ်ဘူးဒီလိုနီးပေးတယ်မဟုတ်လားအဲ့ဒီနီးလေးတွေသိပြီးတော့ရှုတတ်မှတ်တတ်ဖို့ပါခမည်းဘုန်းကြီးနေရဲ့တာဝန်ဘုန်းကြီးနေကရှုတတ်မှတ်တတ်အောင်သင်ပေးရဒါပေသစ္စာဉာဏ်ကဘုလူတာဝန်နဲ့ဆရာသမားတာဝန်ကဲဖြည်းဖြည်းနဲ့မဲနဲ့ခက်အောင်လုပ်ဖို့ပါခမည်းတော်တာဝန်ယောဂီကျင့်တဲ့ပုဂ္ဂိုလ်ရဲ့တာဝန်ကဲအဲ့ဒါဖြည်းဖြည်းနဲ့မဲနဲ့ခက်အောင်လုပ်ခက်ရင်တို့လင်းမဲ့ထိမ့်မဲ့ဆိုတခါထားရှုလို့ချင်းဖြည်းဖြည်းချင်းအများကြီးတွေ့မှာပဲလက်စားတွေရောနှုစားတွေရောမတွေ့ဘူးလားတွေ့လို့ချင်းမြင်မှမများဘူးလားမြင်မှများကြာလေးများလားသူကသူမုံညံဝင်လာတာပဲဒါကြည့်ရတာမကြည့်ချင်တော့နော်မုံညံဝင်လာတာမုံညံဝင်လာတော့နိဗ္ဗိနံဝိရိစတိတဲ့တက်ချင်းကင်းသွားတယ်ဒါဘုန်းကြီးတို့ခွေးသေးကောင်ဘုကြီးဥမာပေးထားတယ်မလားအိမ်ထဲမှာခွေးသေးကောင်ဘုကြီးလောက်တစ်ဖွားဖွားနဲ့တခါတည်းပုတ်ပွားပြီးတော့နန်းဟောင်းဒါနဲ့နေရာအနံလည်းမကောင်းအမြင်လည်းမကောင်းဒုက္ခပေးနေတာဒီဖြစ်ဖြစ်ကြည့်ရတာမုံပြီးတော့နောက်ဆုံးဒုက္ခသစ္စာထင်းလာတာပေါ့ဗျာရှူရတာလည်းမကောင်းရှားရတာလည်းမကောင်းဖြစ်တာလည်းမကောင်းပြက်တာလည်းမကောင်းမနေ့ကဟောခဲ့ပါတယ်ဖြစ်တာကပြက်မလို့ပြက်တာကပြက်လို့ဖြစ်တာကဘာဖြစ်လို့ဒုက္ခသစ္စာလဲပြက်မလို့ဒုက္ခသစ္စာပြက်မလို့သူဖြစ်လာတာဟုတ်ဗျာပြက်မလို့ဒုက္ခသစ္စာပြက်တာကပြက်လို့ဒုက္ခသစ္စာဒါပြက်မလို့နဲ့ပြက်လို့ဒုက္ခသစ္စာပဲပြက်တာဒုက္ခသစ္စာပဲဒုက္ခသစ္စာလည်းထင်တော့ခွေးသကောင်ဘုန်းကြီးနဲ့နေရတယ်လို့ဆင်းရဲပြီးတော့ဒီဆင်းရဲကြီးနဲ့ဘယ်လိုကနေကြမှာလဲခွေးသကောင်ဘုန်းကြီးစွန့်တယ်လို့ဒီဖြစ်ပျက်ကိုမစွန့်ဘူးလားစွန့်မလားဘယ်လိုကစွန့်ပါလဲဉာဏ်ကစွန့်ပါခင်ဗျားတို့ကျတို့စွန့်လို့မရဘူးအဲ့ဒါဓမ္မတာဝန်ပြောမလို့ဒီနေ့ဘာတာဝန်လဲသိဖို့တာဝန်ရဆရာသမားတာဝန်ဖြစ်ပြနေမင်းနဲ့ကြိုက်ဖို့ကခင်ဗျားတို့ကြိုက်ပါများတော့မုံဒါဓမ္မတာဝန်မုံပြီးတော့ဆုံးတော့မယ်ဆုံးနေဆိုတဲ့နေရာမှာလဲဒါကိုဆုံးကျင်တိုင်းဆုံးလို့မရဘူးဉာဏ်ရင်းမှဉာဏ်ကဆုံးဖြတ်ချက်ချပြီးမှဆုံးလို့ရတယ်ဒါဉာဏ်လို့ကိုလို့မဟုတ်ဘူးကိုဆုံးကျင်တိုင်းဆုံးလို့ရအကုန်လုံးဉာဏ်နဲ့ဖြစ်ကုန်မှာပေါ့ဗျာဟုတ်ဘူးလားဉာဏ်ရင်းအောင်လုပ်ဖို့ကအဲ့ဒါဉာဏ်ရင်းတဲ့ရင်းတဲ့ရဒါဉာဏ်လို့ခင်ဗျားတို့ဖြစ်ပြနေမင်းနဲ့ကြိုက်မလားလို့အကျဉ်းသားတွေလည်းအကျဉ်းသားနဲ့ကြိုက်အလတ်စားနဲ့တွေလည်းအလတ်စားနဲ့ကြိုက်အနုစားနဲ့တွေလည်းအနုစားနဲ့ကြိုက်အောင်လားလုပ်နေကိလေသာမဝင်စေနဲ့နော်လင်းတွေပေါ်ပါပြီးတော့သူတခါတည်းကြိုက်ပြီးတော့မုန်းလာတာသူတာပဲမြင်မှများတော့မုန်းရဲ့သားနဲ့ပြေးကြည့်တော့ဆုံးညံလာတော့မယ်ဒါဆိုဉာဏတဒနာဝိသုဒ္ဓိမဉ္ဇဉ်ပေါ်တော့မှာပေါ့နိဗ္ဗာန်မြင်ရင်မဉ္ဇဉ်ပေါ်တော့မယ်ဆုံးရင်ပေါ်မှာပဲမချုပ်သေးရင်တော့မပေါ်သေးဘူးဟုတ်လားဒါဝိပဿနာဉာဏ်အရင်ပိုင်းရောက်နေပြီလေမုံမေနဲ့ပေကြည့်လိုက်တော့တဲ့ဉာဏ်ကဆုံးဖြတ်ချက်ချပြီးမယ်တဲ့ဘယ်လိုချပြီးလဲဆိုတော့ဘုန်းကြီးတို့တွေ့ကြုံဥဒါလေးတွေပြောပါဦးယောဂီတွေမေးမြန်းတာပေါ့ဗျာဘုဒ္ဓတာပေါ့ဒါဟုတ်တာမဟုတ်တာဒါအသာလေးမှတ်ထားပေါ့ကိုလည်းနောက်ဒီအဆင့်ရောက်ရင်ရောက်မှာပေါ့နောက်ဆုံးကျတော့တကယ်မုံပြီးတော့ဆင်းရဲတာနဲ့မလိုချင်တော့လေခန္ဓာကိုယ်ကလည်းဘလောက်ပဲပြည့်ဖြူလှပပဖြစ်ပြီအဲ့ဒီအချိန်ကျတော့မဲပုပ်ပုကြီးဖြစ်သွားတယ်လေဗျမျက်တွင်းနေချနှထင်းနေချဘာမှမလိုချင်စိတ်ဓာတ်ကြတဲ့ဘောစိတ်ဓာတ်ကြယောဂလိုပေါ့ဗျာ
cái lúa nhô bây giờ miếng nào bèo loài đi chốc cái này chả thế bây giờ nhà giàu lại đấy à thế cái mà lúa trên lúa đâu có tí sao đi miếng lại ở đây bây giờ mà cái sắp bây giờ bê sưu rồi mới chọn đấy sau đó mà họ đám mà cái yên thế gì nó đám mà tụi sống bây giờ mới trồng giàu là bi à tụi trồng là bi bỏ nó tụi trồng là đó mà Viraga Vimosadi Palira Viraga Dani the Chinkin Jown to Kamalu Jin Jow Vimosadi Pibiaga Yadwali Pibiama Nyan Ludwali Pibian Yamashiro Pibia Chodebego Yodwabo Era Nyanga Sumja Chabi and I believe that we would have made up Mona Yanga Namya made a Hagon Aro Mone be what if you Machi Michi Umna Namya Namya Lemachi Muga Yinabe. Gardinian, Monania, Nonya, the Canonia, Nonya, Majiji beyond it, Rabe. Majiji made a mean it, Rabe. Edago, Majiji, so near me. Mammy, so near me. What am I? Edabel rest of sign, lemmy, time, lemmy, also Elulemia, Salulemia, Lulemia, and Mammy, so Bobiata. Hobula. Composition of Yadilla. The Mara Swakata. Abuda, a woman canoe. So many Lusuele. Lolomiado, Sochina, Lucina, Zunale, Kilida Mula. Yago Meado, Ajaro. Okay, I don't know. Who are you in a balance of how no yami, Majiji, now Sonia Jaro, Lipulame. Michi O Malazaro. Not the Kego Machijina. No Yapime. Bali. The Keli Bali Yatuha. Hansamodo. Oh, one long ago, Majiji Nobu. Jago Majajino, Mingo Miji Nobu Sure, Eddie no Sonia Lenya or Piasso Chodwa. The down Sierra Mogo Sierra Babiola, Jesus Mogo Sierra. Many of Shibiadia, Maluji on Shule Samagua, Maluji somebody. Balido of a bali, Tanani Doro, Naban, the Bali Togora. A Chonda in? A Julia de Hermala. A Chonda ma? A Julia ma. Hermala. Get I mean, Jamu Chili Mubobia. Jari Chindi again about Gale Maca, Luco Oid of it. Get up like that. Not a gay, totally ladilla. Era John Talu, Julia Denivo. Quinja or Camero again about Galagay, don't like I have a Luro Maca, you jolly. I don't a Jama Madada, a Jocomala. Jago Yamla, Gary Dodi. I, Palolo, Jam Yuma, Chinde Yuma, Luco Odo, Luco Obi the Lido, a John the Lido. Who never move in a pishu, no sooner the Gego Maloji and Bruce or a John the Ligo, Chasu Choa, Camero Machochi Lamayaro, Ejaro. Nyan, do was the subject of Chapima. Tanya low. Go down when la. This Anyanga Siadama Darwin. Pibian and Menegabua, Yogi Darwin, Mobido, the Gamalojinania Yabido, a Sonda Bimaga. Tama Darwin. No? I do. Sonda Canija made it. Giomla, Majiju. No, the Gego Majiju was a Tosu Yadabe. I yet near my levy. Only Musi. No, Pibian Mianlai, Nila. Don't leg a Mian Bido, my Linga Galapin, was a Galapin, let him up again, you know the Lobo, no? To Cholumea, the Namaconde to Cholumea. The game of Jin and Yan Pai, but Choluyara. I don't show me I like Tabi like Jajala like Tabi like Jaja Erago Saludono, Wotana, Camini, Vipatanaso. Vipatanabe, Chomlo do are unida. I don't mean like Nila, Uma Sunia, Ha, Miala, Shu, Piaja, Tana Nivia, not I be, Pilabi, Miala, the Amia Bido, Tigleya, Ma era Mandela. Mada, no, era a Nisa Lekana, Pia Bido Chokda. Pia Bido Chokdaro. Miala, Nila, Otana, Tata Bira. And I go for you, let home by then, neighbor Yamabu come at it, and the Rita Pime. No?
Dita gaga jigan ubamare, myonkone ubamare, simigwa ubamalo, domino piata. Yari doa, come fi dopo piata lange. Sai da hojaro myonia jene, talanjo zoloshi. Didai con lui ama. Ayada senza renga, selan la pianso bido ayuji ma selan la pianso pibili. Pijila, ayade une today. Lanese, ayade une today. Lan donze, ayade une today. Lan lede, ha ngase su yalabi. Tu sani dali, ayuni ramola. Kombo le. And now soon to cut and ngase la yalo, a million some bido. Sasso coin about a shane. Ima bega, homa bega yawara. I'm young Hone Lulu. San Bido, Litia. No so a mianzo no neck combido. Loma yada. I dive a poamaza dandragati, JT, Tordandra Chera baby. Chera be. And I will share a mess with Lulene Felujaba. Yabu. I am Lud. Young Hone Umalube, Talam Yalan, he left it on Biobiani, the Tokanje. Tida Gaga, a Yamena Gide, Umalube. She don't worry, I don't message you. A good look at him, a body, my boy, Billy, a chadwame, say, Sangaya, so the Luduame, your type, your lady. Eddie, my chiganly lingago, allowing a table of Pandua, to Roma. I see not on Yoga Duru, Neji me, Laji me, Jerry me, Nabesu, Laru Jeruji Mabo, Lamishi Jeji Mabo, Tia Bayele, Tia so bell, Pejia, Beconasina Benama, Nidade. Hola, Lega Benamabo, and Nanganga Benamabo, Tilubo, Yajida Bobia. Now I see not on Yoga Duru Albare. Hodamala, Braid Ali, she let a Braid Ali Chale, Donem Yabe, Ugly Chale, Donem Yabe, Hodamala, Tali Madashi Mabobia. Talia Dovaro, Tabaro, Nejime, Benai Beso Dashi Bebo, we see Nigeria to Nutra Shibe Bobia. I look Madali in the Dorabo. I don't say a lot of Makima, Koya Jola Bisujabazo. Say a bit of Manilabi. Second Nila Manila, the Bagarim Cinema, Mia, Mondoni, about the Utababia. No? I don't Chigan Leo, Loinia, Dali, Chitin Bile, look at Chigan Lea, J. Woman, Niado. Sanjana Maniada, Linga Choya Conia say yes. 16 years. Ha, and Lubiha. Chigan. Lubia, the Pupuna Pianta. Me and the Varabo. Hubajila Kamami, Tibajila Kami, she now down now, Chida Kamami. Taudia Duma Mashiu, Dupianam and Nayamashiu. Mashida, Labor, Nademabo, Massinja, Papa, and Piasena. And a man like he likes to the David Bionida. Solo me adira Pian Larabo, Pipica. Solo ya no the Carechumabo. Obola. Toa, and then Lingasena, not a gone low, not a gone, not so gone jaro. Kami Misujava, so the problem can't let you to Judah Biro of it. Let go Majiro, did them all Mono, Yono, so far at them all. Carrot Peter, Araso, oh, I give Tivama, Cantibago, Ude, Tigan Lip and a better Doro, Kaya with a Mabiro. Era Tita Gaga, Yachi the Chiga Uma and Lehotari. Now see Muga Uma, see Teta. Mamma, ho, Nelani Rabe. See, I'm a lady, ho, made my life, ho, Magazaula. As I know that Sibia before. You know, my boy. Now don't see them like a ho, so the whole lebio, making a jabber. I mean, see Mamma like it, Mamma Malimula. Pibia. Another Chokanija, Sigonganija, Mia, Yinga, Nala, Nila Fidelo, ho, Yinala, ho, Mainwala, not so that a young Meja or be what I look, Uma beside. Era Anisa Lekana Chode, you such a report. No? And a mimile, Choy era Miam Choda Makman, Nini Choy no, to my Anna de Bioma, I choke him up. Ha, give him a zero. Give him zeros of Belm and Nida, to pick up Yatwara. I didn't have the other, may choke everything. No, no video, a lane to a video, PD, video, poor video, Chodaro, Maduro, Go ye say, if you so the Boja, Virocare, or Pibia Chodware Tenabo, at a Padri Jodo, BD Jodo, Wuria, Lon Jodo, Tina made that Jodo, I mean, I see it. I mean, so you know,
ဘယ်လိုဖြစ်နေကြဟာမြန်လိုက်မြန်အဲ့ဟာဖြစ်သွားမှညံနေမှာအဲ့လိုပြီးဒိဆိုတော့မှရက်တော့မှဟာချုပ်သွားပြီဘယ်နဲ့ဗျာလောကုတ္တရာတရားမထင်မရှားနဲ့ခိုးကြောင်ခိုးဝဲနဲ့ခင်ဗျားတို့ခန္ဓာထဲမရောက်ပါဘူးထင်ရှားရောက်မှာပါရောက်တယ်မို့လားဒါပြီးနဲ့တခုရှိတယ်တဲ့ချွင်းချက်ကလေးကတော့ရှိတတ်တာပေါ့ဗျာမြန်နာချုပ်တာသိပြီးတော့ချုပ်တာလူတိုင်းသိတွေနဲ့ဘုသူတ္တမရှိတဲ့လူတယောက်တလေကြတော့ချုပ်မှန်းမသိဘူးတဲ့ဗျာဘယ်လိုလဲဆိုတော့မဟာနာမင်းကြီးပေါ့ဗျာဖျားလက်တဲ့တုန်းကလာတရားထုတ်တာအဲ့လိုမြန်မြန်တားချုပ်သွားတာပဲချုပ်သွားပြီးသူကပြန်သွားတော့ဟိုမှာလမ်းမှာကြတော့စစ်တီဘုရားတွေလေ့ကျင့်ခန်းနဲ့သွားတော့သူပြေးရဟိုဘက်ချောင်းဒီဘက်ချောင်းသူ့ထီမှာဆိုလို့ပေါ့သမာဓိတွေပြက်တာဘူးဗျနန်းတော်ရောက်တော့မောနေဩငါခုတွေများသေးသွားဝိနိပါတိကဗျံပရာပြီးများကြနေရောလားသမာဓိတွေပြက်လိုက်တာအเจ้าမနေတာအေးလိုက်တာအင်းကြီးလိုက်တာသူကဒီလိုနောက်တင်းကျတော့ဖះလျှောက်တော့ဒကာကြီးတဲ့ဒကာကြီးကထောပတ်ဦးနဲ့တူနေပါပြီတဲ့ဘယ်လိုပြောတော့ထောပတ်မြေအိုးတဲ့ထောပတ်ထည့်ပြီးတော့မြစ်ထဲမျောလိုက်လိုင်းတပူရိုက်တဲ့ခါကျတော့ထောပတ်အိုးကြီးကကိုယ်ပါအိုးချမ်းခွဲရတော့မြုပ်သွားတယ်ထောပတ်ကတော့ပေါ်မျောတာပေါ့တဲ့ဒကာကြီးရဲ့လောင်းကတော့သုတ်တံပို့ပြီးမြုပ်ပြီးတော့ဒကာကြီးအကျိုးပေးရသူကတိဘုံစင်ဆံပါတဲ့သောတပန်ဖြစ်နေပြီလို့ပြောတာဟာဘယ်တော့တပည့်တော်သောတပန်ဖြစ်တယ်ဘယ်တော့နေပါဩဒကာကြီးကဘုသူတ္တမရှိမှမရှိတာဟုတ်တဲ့မနေ့ကတော့ဖြစ်ပြကလေးတွေမြန်လိုက်နေတအားမြန်ပြီးတော့ထောက်ဆုံမရသွားဘူးရက်တာပေါ့အဲ့ဒါဘာထင်လဲရက်တာပဲထင်တာပဲတဲ့နိဗ္ဗာန်မထင်ဘူးဟောဒီလိုလူကလည်းတယောက်တည်းရှိတတ်တာဘူးဗျာနော်အေးအဲ့ဒါချုပ်သွားတာဒကာကြီးတဲ့အဲ့နိဗ္ဗာန်တဲ့နိဗ္ဗာန်ဆိုတာဒကာကြီးကဘုံကြီးရက်ကြီးမထင်နဲ့အဖြစ်ပြချုပ်တာတေတံဥပသမောတုခောတေတံထိုဖြစ်ပြတို့ဤဥပသမောချုပ်ဆုံးရတတ်နိဗ္ဗာန်မြတ်သည်ဒုခောချမ်းသာအစစ်ဧကံဖြစ်ပါပြီဒကာကြီးကဘုဒ္ဓတနဲ့မရှိတော့နိဗ္ဗာန်ကိုဟိုဓမ္မပြည်အထက်ရောက်တဲ့ဘုံရောက်မှပဲနိဗ္ဗာန်ရောက်တယ်ထင်နေလားမသိဘူးဒကာကြီးစားဖြစ်ပြချုပ်တာအဲ့ဒါမြင်နိဗ္ဗာန်အသက်ရှိတော့တွေ့ရတာနောက်လေးကချုပ်တော့မှကိလေသာတွေကုန်ပြီးတော့နောက်ဆုံးခန္ဓာပါသိဏကစံနိဗ္ဗာန်ဟုတ်တယ်မလားအဲ့လိုရှိတယ်လို့ပြောတယ်မှာဩတပည့်တော်သောတပန်ဖြစ်တော့ကိုယ့်အကူမသိဘူးဖြစ်နေတယ်ဒါကတူးတလီတယောက်တလီရှားပါခမည်းတော်ကတော့ဘုန်းကြီးနေစုံနေတော့မလေးဘုသူတ္တတော်လွန်နေပြီဘုန်းကြီးတော်မတအောင်ပဲဟုတ်တယ်မလားခမည်းတော်ကကဲအဲ့ဒါပြောတာတယောက်တလီရှိတတ်တယ်ဆိုတဲ့အကြောင်းတွေ့တယ်သူချုပ်တာသိတယ်ဒါပေမဲ့အဲ့ဒါနိဗ္ဗာန်မထင်ဘူးသူကလင်းထိန်ပြီးတော့ဘုံကြီးရက်ကြီးတွေ့မှနိဗ္ဗာန်ရောက်တယ်လို့ထင်တာလားမသိဘူးနော်ကဲဘုသူတ္တမရှိတာပေါ့နော်ကဲဟုတ်ပြီအေးအဲ့ဒါဘုန်းကြီးကဘုသူတ္တတွေပြောပြခင်ဗျားတို့အတွေ့အကြုံလေးတွေပေါ့နော်အဲ့ဒါအနိစ္စနဲ့ချုပ်တာတဲ့အဲ့လိုချုပ်မှမှန်တယ်ကဲနောက်တစ်မျိုးချုပ်တာရှိသေးတယ်ဖြတ်နဲ့မြင်မှတော့များနေပြီမုံလည်းမုံနေပြီဆင်းရဲမှလည်းသိနေပြီဟောချုပ်ခံနေကြတော့ခန္ဓာကိုယ်ကြီးကဘွားကလေးဆိုပလက်လှန်ပြီးတော့အိပ်ရလည်းတွေ့တတ်တယ်ထိုင်ရလည်းတွေ့တတ်တယ်ပေါ့ဗျာချုပ်ခံနေကြတော့လေသောသောခန္ဓာကိုယ်ကြီးပြောင်းနေတာဖြစ်ကလေးတွေပဲတွေ့လက္ခဏာတွေဖြတ်တွေပဲတွေ့တာပဲခန္ဓာကိုယ်ကြီးကခေါင်းတွေရောခြေထောက်တွေရောမပြောင်းနေဘူးလားပြောင်းနေတယ်နော်ချုပ်ကနေကြတော့ဘွားကလေးပေါ်လာတယ်အဲ့ရကြီးပလက်လန်ကြီးပေါ့အဲ့ဒီမှာပထဝီနှိမ့်ဆက်မယ်ကြောက်တိုးကြီးနဲ့ဖြစ်ဟာနိုင်တာကွဲကုန်ပြီဟာသေးပြီပေါ့တခါတည်းအဲ့ဒါရှုတာကျွန်းနဲ့ခေါင်းမှာကျိတ်ပြီးတော့ပြားပြီးတော့အမှုန့်ကြီးတွေဖြစ်သွားတာပေါ့သေသွားတာပေါ့အဲ့ဒါဒုက္ခလက္ခဏာနဲ့ချုပ်တာတဲ့နာတယ်သူရှုရတာဟုတ်ဗျအဲ့ဒါပထဝီနှိမ့်ဆက်ပြီးတော့ချုပ်တာလည်းရှိတတ်တယ်ကြောက်တိုးကြီးတွေပါလေကြိတ်ပြီးတော့ချုပ်သွားတာပေါ့ဗျဒါခင်ဗျားတို့ကဘာနဲ့ချုပ်မယ်ဆိုတာဘယ်လိုလုပ်သိမလဲသိထားတော့မကောင်းဘူးလားကောင်းတာပေါ့ဘုန်းကြီးတော်ကျေးဇူးတင်ဖို့ကောင်းသေးတယ်ခင်ဗျားတို့ချုပ်မှကျေးဇူးတင်မယ်အခုတည်းတော့ငပြောပြီးတဖြည်းတော်လှူကြမှာမဟုတ်သေးဘူးဟုတ်တယ်မဟုတ်လားခဲအဲ့ဒါပထဝီနှိမ့်ဆက်ပြီးတော့ချုပ်တာအာဘောနှိမ့်ဆက်ပြီးတော့ချုပ်တာရှိတယ်တကူလုံးတကတိုင်တော့ပြောရှုနေတယ်တော့ဘွားဆိုဘွားလို့အိုးချွေးတွေကြိုက်တယ်မှာတော်ကပစိုးတွေလည်းဆွဲအိမ်တွေလည်းဆွဲရေနဲ့လောင်းထားသလိုပဲအာဘောနှိမ့်ဆက်တာတို့ကြတော့ပြန်ကပ်ပြီးတော့ကတ်စီးပြီးတော့တကူလုံးလှုပ်လို့မရအောင်တောင့်တင်းပြီးတော့အသက်တွေနှာခေါင်းတွေလည်းပိတ်ပါးစပ်တွေလည်းပိတ်အကုန်ပိတ်ပြီးတော့ခါရှုလို့မရဟာအတင်းရှုတာပဲရှုနေဆင်းရဲလိုက်တာလေးပိတ်ဆို့နေတာဟုတ်ဗျနောက်သူမှထောက်ဆိုလည်းပြသွားရောအကုန်လုံးရှင်းထွက်သွားအဲ့ဒါအာဘောနှိမ့်ဆက်ပြီးတော့ချုပ်တာလဲဒုက္ခလက္ခဏာနဲ့ချုပ်တာပဲဘုန်းကမြန်လိုက်နေလိုက်ကနေသလက္ခဏာနဲ့ချုပ်တာနှိမ့်ဆက်ပြီးတော့ချုပ်ရင်ဒုက္ခလက္ခဏာနဲ့ချုပ်တာပေါ့ဒါရင်ပထဝီအာဘောပြီးတေဇောဖြည်းနဲ့ရှိနေခန္ဓာကိုယ်ပြောင်းကြပဲဖြတ်ဆိုတခါတည်းခန္ဓာကိုယ်ကြီးကပလက်ကြီးရမ်းမြပြီးတော့ခြေထောက်ကစပြီးမီးတွေလောင်းနေတော့ဖောဆွေးပူလိုက်တာပူတယ်ရှုတာပေါ့ဗျာနိုင်အောင်သူကဝိပဿနာအကျင့်ဖြစ်နေတာဘူးဟုတ်တယ်မလား
အဲ့ဒီမှာမီးလောင်ပြီးတော့တကူလုံးလောင်ပြီးပြာကျသေးပါပြီမရှိတော့ဘူးအဲ့ဒါတေဇောနှိမ့်ဆက်ပြီးတော့ချုပ်သွားတာမီးလောင်တချို့ကြတော့မီးမလောင်မဲနဲ့ခန္ဓာကိုယ်ကမီးဘွားတွေဖုံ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 ပန်းထွက်ပြီးတော့ဒီမှာဘာမှမကြံတော့ခန္ဓာကိုယ်မရှိတော့မီးဘွားတွေဖြစ်ပြီးတော့မီးတွေလောင်ပြီးတော့ပန်းထွက်ကုန်ဒီလိုလဲချုပ်တယ်ကြောက်တော့မတူဘူးပေါ့ဗျာသိထားတော့မကောင်းဘူးလားကောင်းတာပေါ့နော်ချုပ်ဖို့ပဲအရေးကြီးတယ်သေဖို့ပဲအရေးကြီးတယ်ဟုတ်တယ်မလားဒီခန္ဓာကိုယ်ကြီးသေသွားရင်ပြီးပြီပေါ့ဗျာနော်ညာနာမှာကဲပရိအာဘောတေသောဝါယောနဲ့နှိမ့်ဆက်တယ်ဆိုတာတော့လှုပ်တာပေါ့တကားတယ်အခုနဇီးတော့ဥတာကရဆိုရင်ဘုန်းကြီးသူ့ထုတ်ပတ်တွေလေးဖတ်ကြည့်တာထွန်းကြိုင်မိအေးရဲ့ကတင်မှာ17နာရီလောက်သူထိုင်လိုက်တာ17နာရီစထိုင်တာပေါ့12နာရီလောက်လဲကြာတော့တကားတယ်ပြုံးနဲ့တကားတယ်တောကိုတကားမီးလောင်တယ်လို့ပြုံးနဲ့လှုပ်ရှားလာတာသူတကားတယ်ဒါပြင်းနဲ့သူမကြောက်ဘူးတဲ့သူတခါတည်းပိုင်ပိုင်နေကြည့်တာတဲ့12နာရီခွဲသားတစ်ချက်လောက်12နာရီခွဲလောက်လဲကြာရောဖြတ်ဆိုတခါတည်းအကုန်လုံးချုပ်သွားတယ်သူကျတော့ပြုံးဆိုတော့လှုပ်ရှားလာတာဒီပေါ့ဗျာသူပြောတာတုံခါပြီးတော့တခါလှုပ်ရှားလာတာမကြောက်ဘူးတဲ့သူအဲ့ဒါနောက်တော့ချုပ်လဲချုပ်သွားကောအသက်လည်းမရှိဘဲနဲ့နေလို့ရတယ်တဲ့သူပြောတာနော်ဝင်ထွက်လေပါရပ်သွားတာပေါ့ရပ်သွားတော့မှငါသင်္ခါရကုန်ပြီကံနေကုန်သွားပြီဆိုတာလည်းသိတယ်ဒါတော့ပစ္စုကနာဇောပေါ့ဆင်ခြင်ကြည့်တော့လေကိလေသာတွေလည်းမရှိတော့ဘူးဆိုတာသူသိတယ်သူမှတ်တမ်းစာလေးရှိတယ်အဲ့မှတ်တမ်းစာလေးဘုန်းကြီးတို့ကဒီမှာလောကကူးကွက်ပြီးတော့ဝေသေးတယ်အခုကပုရုစရကကြီးလို့အကြီးတော့မဟုတ်စာကူးဆက်မဝေနိုင်ဘူးဖြစ်ရှိတော့ရှိတယ်အဲ့သူနေတာလေးသူစာနဲ့ရေးခဲ့တာပေါ့ပြီးတော့နောက်သူပြန်တော်မူတဲ့အခါကျတော့တကြောင်လုံးပန်းနေပွင့်ကြတဲ့အခါမို့ပါမို့နောက်ဆုံးသူ့ကိုခုနပြောသလိုဟုတ်လားခန္ဓာကိုယ်လည်းမှုေးချိုင်းနေတယ်ပျော့ပြောင်းနေတယ်မိတကြိုပြီးပြစ်ထားရတာပေါ့ဗျာပြာဖြစ်ပြီဆိုပြီးတော့နောက်ရက်တွေကြတော့တခါထိန်ပြီးတော့လင်းထိန်နေတော့ဟာမိတယ်မသေးသေးပါလားဘုန်းကြီးလောင်းကလည်းဘယ်လိုဖြစ်တာသွားကြည့်တော့ဘယ်ဟုတ်မလဲဓာတ်တော်တွေကကွန့်မြူတာဟုတ်ဗျာအယောင်တွေကွန့်မြူတာသွားကြည့်တော့မှအေးပြီးတော့ဓာတ်တော်တွေတွေ့တော့ပြန်သိမ်းထားရတာပေါ့အဲ့ဒါသူ့အထုပ်ပတ်တိလေးရှိတယ်စာရွက်လည်းရှိတယ်သူဓာတ်ပုံလည်းရှိသူဆရာတော်ကြီးကသူကပြုစုရင်လည်းတန်ဝေကရပြီးတော့မဖြစ်ဘူးတရားအထုတ်မှဖြစ်မယ်ခန္ဓာမသက်တာဒီခန္ဓာကိုယ်ကြီးอ่ะအဲ့ဒါအထုတ်တာမိုးကုံမှုနဲ့ပဲနော်သဘောပြောတာကဲဒါကတော့ဝါယောဓာတ်အာတုံခါပြီးတော့ဖုံဖြစ်တော့ပြုတ်စုရက်သွားတာပေါ့ဗျာအခုနကျုပ်ဟောတဲ့ဇလုံးကကလေးမလေးလည်းဒီလိုပေါ့တညာလုံးလှုပ်တနေ့လုံးလှုပ်နောက်ဆုံးမနေ့ကစပြီးတော့တစ်ချက်ဒီမှရက်တယ်နော်ချုပ်တယ်ပေါ့ကဲသူကတော့ကလေးကလေးပါသေးတယ်ဘာလေးအုပ်လိုက်လည်းမသိဘူးနော်စာထဲမှာတော့မတွေ့ဘူးကလေးနဲ့အုပ်လိုက်တာသူကအုပ်လိုက်တော့အေးသွားတယ်ဆိုပါလားဖြစ်ပြတွေကစုသွားတယ်ဆိုပါလားဗျဖြစ်ပြတဲ့သူအများကြီးရတယ်အရှူလေးလည်းအုပ်လိုက်ကိုစုပြီးသေးသေးလေးဖြစ်သွားတယ်သေးသေးလေးကအများကြီးတုတ်ဆိုကြချုပ်တာဟုတ်ဗျညာချုပ်ရင်တော့မှန်များပါတယ်မသိမသာချုပ်ရင်တော့ဘယ်ချုပ်တယ်သွားမလဲငါချုပ်တယ်သွားမှာပါဟုတ်တယ်မဟုတ်လားအမှတ်တမ်းတင်ထားတာနော်ဒါဘုသူတ္တရှိမှကောင်းတယ်အတွေ့အကြုံနဲ့ဒါကိုတုတ္တဝအရိယသာဘကောပေါ့ဗျအရိယရဲ့တပည့်ရအကြမ်းမြင်ဘုသူတ္တရှိတာဒီလိုဖြစ်တယ်အဲ့ဒါသိမှတရားရတယ်နှုတ်ချင်းကြောက်လန့်ပြီးတော့အဲ့ဒါလှန်ချလိုက်တာလို့ဘာလို့ဖြုတ်လိုက်တာဆိုမရတော့ဘူးပေါ့နော်ကဲဒါပတိအာဘောတိသောဝါယောဓာတ်ကြီး၄ပါးနှိမ့်ဆက်ပြီးတော့ချုပ်ရင်အဲ့ဒါဒုက္ခလက္ခဏာနဲ့ချုပ်တာဘုသူတ္တမှတ်တာနေသနဲ့ဒုက္ခပြီးအနတ္တနဲ့ချုပ်ပုံလေးပြောအောင်မယ်ဘုသူတ္တနော်အဲ့လိုပဲဖြားနဲ့ရှုနေကိုကြီးရပြောင်းနေတာပဲနော်နောက်တော့အဲ့ဒီဖြတ်တွေပါပျောက်သွားတယ်ဗျမြန်လိုက်နေတယ်မဟုတ်ဘူးဖြတ်ရင်လည်းဖြတ်ဆိုရက်သွားတယ်မြန်လိုက်နေလိုက်မလာဘူးငါပဲနဲ့ရက်သွားဘာကြံနဲ့ကြည့်တော့ရှုညံလေးရကြံနေဟုတ်မရှုညံလေးရနေရတာဘာမှရှုစရာမရှိပဲသူကသူအေးဆေးပြီးတော့ခိုင်မြဲပြီးတော့နေတာတဲနေလို့ကောင်းတာပဲသူကကဲခန္ဓာကိုယ်ရှိသေးလားဖြစ်ပြတယ်ရောရှိသေးလားညံလေးတစ်လုံးနဲ့ကြံခဲ့တယ်ဟုတ်တယ်မဟုတ်လားညံလေးတစ်လုံးနဲ့ကြံခဲ့တယ်အဲ့ညံလေးကခိုင်မြဲပြီးတော့နေလို့ကောင်းလိုက်တာမပြောနဲ့အောင်မဲကျွတ်တို့လည်းအဲ့ရောက်ထီအောင်တော့ရောက်ခဲ့သေးတာဗျစူးစမ်းခဲ့တာရောက်ဘူးလို့ကိုလည်းသိတာဟာဒါနိဗ္ဗာန်ပဲနဲ့တူပြီးဖြုတ်ရတော့သွားရောပေါ့ဗျာအဲ့တုန်းကအဲ့ဘုသူဒ္ဓတွေကလည်းမရှိသေးဘူးဗျဒီဘုသူဒ္ဓလည်းလိုသေးတာပေါ့အဲ့တုန်းကငယ်တုန်းကအထုတ်တာလိုတာပေါ့ဒါကြောင့်ဘုသူဒ္ဓတရားနာဖို့ကသိအရေးကြီးတာဗျနော်
ဘုရားမရှိတော့ဒါနိဗ္ဗာန်ပဲဆိုပြောလိုက်တာပေါ့ဆရာတော်သွားကြတော့မဟုတ်ဘူးမင်းဥစ္စာတဲ့အရှုခံပါမှာတော့မင်းချုပ်တယ်တဲ့ရှုညံလေးကတန်းလန်းကြံတော့ရှုညံလေးပေါ်မှာသတ္တရဒိဋ္ဌိသွားကတ်နေတာဒိဋ္ဌိရှိရင်မရသေးဘူးနိဗ္ဗာန်မပေါ်သေးဘူးနောက်တော့မှလိုက်ရှာကြည့်တော့ဆရာတော်ကြီးတရားသွားတွေ့ဘုဂုတ်ဆရာတော်ကြီးခေါ်တာလားအိမ်ကြီးမီးလောင်တက်တက်ပြောင်မှကောင်းတဲ့ဟဲ့သူတရားဘာတဲ့လဲအရှုခံနဲ့ရှုညံအတွဲလိုက်နေတယ်မို့လားအရှုခံရှိလို့ရှုညံဖြစ်တာပေါ့အာယုန်နဲ့အာရမဏိကအရှုခံနဲ့ရှုညံအကြည့်ခံနဲ့ကြည်ညံဒီလိုမဟုတ်လားအဲ့ဒါချုပ်ပြီဆိုအရှုခံချုပ်ရင်ရှုညံလေးပါတခါတည်းဘာမှမကြောင်ချုပ်ရဒါရင်အင်ကြီးမီလောက်တက်ပြောင်းသွားမှကောင်းတယ်မိဖို့ကြောင့်လေးကြံခဲ့သေးတယ်မိဂန္တိတလေးကြံခဲ့သေးတယ်ရွှေတုပ်လေးကြံခဲ့သေးတယ်ဘုရားရှင်လေးကြံခဲ့တယ်တို့ကိုးကွယ်တဲ့ဘုရားဆိုတဏှာကြံသေးတာပေါ့အခုတော့ဗမာသွားတဏှာကနေဆိုအောင်မတဲနေလို့ကောင်းပါလားအတိလေးတစ်လုံးပဲကြံတော့ဟန်ကြရတာအောင်မတဏှာသွားကနေတာသတ္တရာဒိဋ္ဌိပေါ့အရှုခံမှာတော့မဲရှုတတ်တဲ့အကျင့်လုပ်ပြီးတော့အရှုဉဏ်ကိုမကျင့်ဘူးတဲ့အတွက်ကြောင့်အခုလိုဖြစ်သွားတာဒါပဲတရားကဒါကြောင့်ဒကာကြီးဒကာမကြီးတွေလည်းအရှုခံပြတ်တယ်လို့ရှုဉဏ်ပြတ်တယ်အာယုံပြတ်တယ်လို့အာရမဏိကပြတ်တယ်ဒါကြောင့်မို့တစ်လုံးပေါ်တစ်လုံးနှုတ်လားနှလုံးပေါ်နှလုံးနှုတ်လားနေ့ထဲမှာနှင်းနှုတ်ဟောပြီးပြီခန္ဓာထဲမှာနှစ်မျိုးပေါ်လာတယ်ဒုံရင်ခန္ဓာမျက်စိနားနှာခေါင်းအခန္ဓာ6ပါးပဲရှိတယ်ဥပမာနားမှာကြားသိလေးနားနဲ့သားနဲ့တိုက်လိုက်တော့ကြားသိလေးပေါ်လာတယ်မဟုတ်လားဒါတစ်လုံးပေါ်လာတာကဲညံလေးနဲ့ကြည့်လိုက်တော့ညံလေးမပေါ်လာဘူးလားရှိလားမရှိလားကက်ခတ်တဲ့ညံလေးပေါ်လာတယ်ဒါမျိုးဒီမှာကကြားသိပေါ်တယ်ဒီမှာညံစိတ်ပေါ်တယ်ဒီမှာကြားသိကဖြစ်ပြတစ်ပြက်သွားပြီပြက်သွားပါတော့သိတဲ့ညံလေးရတယ်သိပြီးတော့ပြက်သွားတာပဲနေ့ထဲမှာနှင်းတော့လက္ခဏာသဘာဝလေးကိုသိတဲ့ဉာဏ်လေးကလည်းသူကလည်းပြတ်သွားတာပဲနော်အပြတ်သိတဲ့ဉာဏ်ပေါ့ဗျာဒါပေမဲ့အနုတ္တိယဓာတ်နေတော့ကိန်းကြံခဲ့တယ်ဝိပဿနာဉာဏ်လေးကကိန်းကြံခဲ့အပြတ်ကိုသိတဲ့သဘောလေးကသူကရှုပြီးပြတ်တာပဲဉာဏ်လဲမဲ့ဉာဏ်ဖူဉာဏ်တော့ပြတ်တယ်ဆိုတော့ဝိပဿနာဉာဏ်လည်းပြတ်တာပေါ့ဗျာဒါပေမဲ့ဘာကြံခဲ့ဆိုတော့တတ္တိလေးကြံခဲ့တာပေါ့ရှုတတ်တယ်မှတ်တတ်တယ်မမြဲဘူးဆင်းရဲတယ်ဆိုတဲ့တတ္တိလေးဒါလေးကြံခဲ့တာပေါ့အနုတ္တိယဓာတ်နော်ဒါလေးရင်းလာရင်ပြတ်တာပဲဟုတ်တယ်မလားဒါပေမဲ့နေထဲမှာနေတော့သုံးညကြအဲ့ဒါသုံးညတလက္ခဏာလို့ဟောခဲ့ပြီးပြီနောက်ဆုံးကြတော့တစ်လည်းမပေါ်တော့နှစ်လည်းမပေါ်ဘူးအရှုခံလည်းမပေါ်ရှုညာလည်းမပေါ်တော့သုံးညလည်းမကြံတော့ဘူးသုံးညတနေပါသုံးညတောင်ကင်းစိတ်သွားပြီမပေါ်တော့ဘူးဒါဆိုအားလုံးချုပ်သွားတာခဲဒါမြင့်အရှုခံချုပ်ပြီးတော့ရှုညာလေးတန်းလန်းကြံတယ်ဆိုရင်ရှုညာလေးကပုဂ္ဂိုလ်တရားလားအကောင်ထဲလားသိက္ခာများလေးလားအနတ္တအဲ့ဒီအနတ္တလေးကိုသိတာတသိတသိနေတယ်ဆိုရင်မှန်မလားမှားမလားမှားတယ်ဘယ်လိုနေလဲသိတာတသိတသိထက်အဲ့ဒီအသိထဲမှာအာကာသတ္တလေးထိုးပေးရမယ်ကဲဘုန်းကြီးပြောတဲ့ဥစ္စာတော့ကြည့်လေပါဇက်နဲ့ပြောမယ်သိရားမရှိဘူးလားနှလုံးသိရားရှိတယ်နော်သိရားပဲနဲ့ဟုတ်လေအဲ့ဒီလိုပေါ့ဗျာအဲ့ဒါသတိထားမှာဟာဟုတ်ပြီအတိလေးကြဒီအတိလေးရောဒေါချောသိတာလားတတိပြီးတတိထက်နေတာဆိုကျဲတော့အာကာသတ္တတတိနဲ့တတိခြားတာလိမ့်မယ်နော်တတိဆုံးတတိပေါ်တတိဆုံးနေတော့သူ့ကိုဖြတ်ပြီးတော့ဖြစ်ပြထက်ရှုဒါကြောင့်ရှေ့စိတ်ကိုနောက်စိတ်နဲ့ကြည်တစ်စိတ်ကိုနှစ်စိတ်နဲ့မှန်းလို့ပြောတာနော်အဲ့လိုကြည့်လိုက်တော့မှဒီအတိလေးပါဖြတ်ဆိုအကုန်ချုပ်သွားတော့ညာထဲမှာဘာမှမရှိတော့ဘူးကြည့်တရားရှိသေးလားဘာမှမရှိတော့မှလည်းချုပ်သွားတာချုပ်တဲ့ဓာတ်ပဲကြံကြည့်တရားတော့မရှိတော့ဘူးချုပ်တဲ့ဓာတ်ပဲကြံတော့အဲ့ဒီမှာချုပ်တာကနိဗ္ဗာန်ချုပ်မှန်းသိတာကမဲ့ဉဏ်မဲ့ပြီးတော့ဖူဉဏ်ပြီးတော့မှပိဿကနာငါဘယ်ကိလေသာတတ်ပြီးပဲလဲဘယ်ဆင်းရောက်ပဲလဲကိုယ့်ကိုသိတယ်ကဲအဲ့ဒါအနတ္တလက္ခဏာတချုပ်တာအဲ့အတိလေးကိုထပ်ချုပ်အောင်လုပ်အောင်သူကျမ်းနေရင်သတ္တရဒိဋ္ဌိဖြစ်မယ်နော်ဘာမှမကြောင်ညာထဲမှာမြင်လိုက်မှအကုန်လုံးချုပ်သွားတာမြင်မှချုပ်တဲ့ဓာတ်ပဲကြံအရှုခံလည်းမကြံဘူးရှုညာလည်းမကြံဘူးသဘောပေါက်လားအဲ့ဒါတွေလိုတာပေါ့ဗျာဘုဒ္ဓတာတွေနော်ကဲအဲ့လိုရှုသွားမှာဒါအနတ္တလက္ခဏာဆိုတာအတုပနဲ့ချုပ်တာကတော့လွယ်ပါတယ်ဘယ်မှာဖြစ်ပြောင်းနေတာပဲပြနေတခါတည်းပြောင်းပြီးတော့ချုပ်ခံနေလဲကြရောထိုင်ရတော်၎င်းပက်လက်မောက်ရတော်၎င်းပက်လက်တော်ပေါ်မှာပေါ့ဗျာခန္ဓာကိုယ်ကြီးရီရှိကလေးဆိုပြန်ပေါ်လာပြောင်းလဲပြောပြီးတော့လေအသားတွေပဲ့ကြကိုယ်သားတွေပဲ့ကြအကျော်တွေပြက်အယိုးတွေပြုတ်ကြ
နောက်ပြီးတော့ဗိုက်ကြီးကကွဲနှလုံးအိမ်ကဘွန်းလဲဆိုပွင့်တော့သေးပြီထိုင်ရနေလဲသေးတာပဲပလက်လန်ပြီးတော့လဲသေးတာပေါ့တကယ်ပဲသေးတယ်ပဲထင်တာပေါ့တောင်းတော့ကြာတော့မှဆင်ကျင်ပြီးတော့မှဟာတောင်းတော့တတိလဲပြန်ကတ်လာအောင်ဟာတကယ်သေးတာမဟုတ်ဘူးညမ်းသေးတာပဲဘာသေးတာလဲဒါကြောင့်အယိုးတွေပြုတ်ကြအသားတွေပြုတ်ကြအကျော်တွေပြတ်ကြခေါင်းတွေပြတ်ခါးတွေပြတ်ပေါ်ဗိုက်တွေကွဲနှလုံးအိမ်ဘွန်းပွင့်ထွက်ပြီးတော့အတွင်းကြကြပစ္စည်းတွေပြည့်စည်ပြီးတော့သေသွားပြီဆိုရင်တော့ကျိန်းသေးပါတယ်ဗျအတုပလက္ခဏာနဲ့ချုပ်တာပေါ့ဒါမျိုးအနေစာနဲ့ချုပ်တဲ့လူလည်းရှိမယ်များလိုက်နေလိုက်ဒုက္ခလည်းနာပထဝီအာဘောဓိသောဘာယောဓာတ်ကြီးလေးပါနှိမ့်ဆက်ပြီးတော့ချုပ်တဲ့လူလည်းရှိမယ်အနတ္တသဘောတဘာဝစိတ်ကလေးအသိဉာဏ်လေးဒါထပ်ရှုပြီးတော့ချုပ်တဲ့လူလည်းရှိမယ်အတုပခန္ဓာကိုယ်ကြီးဟလားသေးပြီးတော့အသားကြောတွေပြရိုးတွေပြုတ်ကြပြီးသေသွားတာလည်းရှိမယ်ဘာနဲ့ပဲချုပ်ရင်ကောင်းတာပဲချုပ်ငိမ့်သွားကောင်းတာပေါ့ဟုတ်ဘူးလားဒါတချို့လူတွေကကိုယ့်အကိုချုပ်တယ်မသိကြဘူးမပြောတော့မသိဘူးပေါ့ဗျာဆရာသမားတွေကလည်းလျှို့ထားတော့မသိဘူးမသိတော့ကိုယ့်အကိုချုပ်မှန်းလည်းမသိကြဘူးပေါ့တချို့ဆိုလို့ရှိရင်ဘာပြောတော့မှဒီတော့ဗျာပြန်ထိုင်တော့လေဘာမှမတွေ့ဘူးဗျာတစ်ချက်နှစ်ချက်ရှုလိုက်ပျောက်သွားပြန်ပြီဘာမှမရှုရဘဲနဲ့ရှာလို့လည်းမတွေ့ပဲအဲ့လိုပဲနေရတာဘာမှဝေဒနာတွေလည်းမတွေ့ဘူးငြိမ်ပြီးတော့ရုပ်ကလေးချထားသလိုနေရတာအဲ့ဘာရှုအောင်မှမသိဖြစ်နေတာဒါဒီသူချုပ်ဖူးပြီးနေတူတယ်ခဏဒီလိုပဲဖြစ်နေဆိုတော့လေချုပ်ဖူးတာပေါ့သူအဲ့ဒါဖုံဝင်စားတယ်ခေါ်တာပေါ့နော်ကဲအဲ့ဒါကြောင့်မလို့ချုပ်တယ်မချုပ်တယ်ကိုသူများကိုရှောင်မမေးနဲ့ကိုယ်နဲ့မြင်တဲ့လူလည်းရှိမယ်နေတဲ့လူလည်းရှိမယ်အလက်တန်းစားခြင်းနဲ့ရှိမှာပေါ့ဆရာတော်ကြီးကဘယ်ထိအောင်ပြောလဲလာမမေးနဲ့တဲ့ခင်ဗျားတို့ညာကိုကျုပ်တို့မသိဘူးတဲ့ကိုညာဘက်ကိုသိမှာတဲ့ဖယားကလွယ်ဘယ်လို့မှမသိနိုင်ဘူးသဗ္ဗညညာနော်အဲ့တော့ကိုချုပ်တယ်မချုပ်တယ်မက်စစ်တယ်မစစ်တယ်ပေါ့လေနိဗ္ဗာန်ချုပ်တော့မကြမှာဘူးဗျနိဗ္ဗာန်မြင်မှကြတာနော်နိဗ္ဗာန်မေဃတအာရမဏပစ္စေနာပစ္စေယောနိဗ္ဗာန်မြင်မှမက်စစ်ကကြတာနိဗ္ဗာန်မဘုံမချင်းမက်စစ်ကမကြဘူးလောကုတ္တရာမေဃနော်အဲ့တော့မက်စစ်တယ်မစစ်တယ်ဖိုနဲ့စီဖိုဝင်စားစစ်မက်စစ်တယ်မစစ်တယ်ကိုချုပ်သွားပြီဆိုတောင်းတော့ဘောပါသွားခန္ဓာကိစ္စလို့ပြန်ထိုင်ပေါ့ဘုရားရှိတပည့်တော်ဘုရားအခုနချုပ်သွားတယ်ဘုရားအဲ့ဒီအချုပ်ကမှန်လို့ရှိရင်ပြန်ချုပ်ပါစီတဏှာကြီးထိုင်မယ်10မိနစ်လောက်ဖြစ်ပြမြင်ပြီးတော့ကြံတဲ့မိနစ်50မှာတချုပ်တည်းချုပ်နေပါစီဘုရားတဲ့ပြန်ထိုင်ကြည့်လိုက်10မိနစ်လောက်ပြောမြင်ပြီးတော့မိနစ်50ချုပ်ဘာမှရှုစရာမရှိပေါ်ပါလင်းထေမိကြည့်ပြီးတော့ဖောက်ပြန်ပြစီတာတခုမှမတွေ့ရအောင်ဒါဆိုမှန်တာပေါ့ဘုန်းကြီးသွားမချောင်းနဲ့ဦးတပည့်တော်မှန်တယ်ဘာညာနဲ့သွားမကြွနဲ့ဦးအမေတော့ကြွားတယ်တိတ်ပြီးတော့ဟုတ်လားဒါပြောရတာပြောပါတယ်ကောဟာတခါတော့မှန်ပြီနောက်တစ်ခါစမ်းမယ်2နာရီထိုင်မယ်ဗျာဖြစ်ဖြစ်10မိနစ်မြင်2နာရီကျန်တဲ့နာရီတွေအကုန်လုံးဆုံးပါ2နာရီစမ်းလဲမှန်လဲ3နာရီတိုးစမ်းပါ4နာရီ5နာရီဒီနေ့လုံးစမ်းမယ်ဗျာမနေ့စားပြီးတဲ့ည9နာရီအောင်စမ်းမယ်ဘာမှမတွေ့ဘူးဇရွေလည်းမမျိုးဘူးဇလုံလည်းမပြင်းဘူးလှုပ်လည်းမလှုပ်ဘူးခါဆန္ဒပြတာလည်းအသက်လည်းဖုတ်လိုက်အသက်ကလေးကတော့အေးနာမှန်လေးတော့ရွှေညင်းသားသားလေးအေးနေတာလေဗျနိဗ္ဗာန်မြင်တဲ့ဒီနိဗ္ဗာန်မြင်ပြီးတော့အောင်ပြုနေတဲ့အသက်ကအေးနေတယ်တဲ့ဏိရောဓသမဘာစိတ်တရားတွေချုပ်တာဏိရောဓသမအနာဂံနဲ့ယဟန္တာမှဒါဝင်စားလို့ရတာဟုတ်စိတ်ပါချုပ်တာဝင်လေထွက်လေပါချုပ်လို့ရတယ်သူကသောတာပန်နဲ့သရဂံမရသေးဘူးတဲ့ဗျဖုံဝင်စားရင်မရဘူးတဲ့ဖုံဝင်စားတယ်ဆိုတာကဘယ်လိုလဲဆိုတော့တဏှာ2နာရီတနေ့ပေါ့သူကဒီလိုဝင်စားတာပေါ့တရက်မြင်လဲတရက်ပေါ့ဒါလောက်ဖုံဝင်စားလို့ရဏိရောဓသမဘာဆိုတာကအနာဂံနဲ့ယဟန္တာကာမဂုဏ်စိတ်မရှိတဲ့ပုဂ္ဂိုလ်မှဒေါသမရှိတဲ့ပုဂ္ဂိုလ်မှသူကခန္ဓာရှိတာဟုတ်သူကြတော့9ရက်ဝင်စားရတယ်9ရက်ဒိဋ္ဌံလူအသက်က9ရက်ပဲခန္ဓာဟုတ်9ရက်ဘာမှမစားဘူးဆိုသေးမှာပေါ့ဗျလူအသက်ကသမင်းသက်က9ရက်ဘာမှမစားဘူးဆို9ရက်ပဲခန္ဓာအဲကြောင့်9ရက်ဒိဋ္ဌံအနာဂံနဲ့ယန္တာတွေကိုရထားတဲ့ခုနပြောသလိုဖို့ကိုပေါ့ဏိရောဓသမဘာပေါ့ဗျာနောက်ဆုံးအစစ်မြင့်တယ်ပေါ့သူက9ရက်ဝင်စားမယ်စိတ်တစားယုတ်တွေပါချုပ်မယ်ဝင်လေထွက်လေပါချုပ်မယ်သူကြအဲ့ဒါသမထအခြေခံပြီးတော့အဲ့ဒါသူကအရတ္တဖို့ပြန်ဝင်စားတာပေါ့ဖို့ဝင်စားတာကတော့နိုင်ပိုင်းနော်အခုကဏိရောဓသမဘာဝင်စားမယ်ဝင်စားကနေသူကဒိဋ္ဌံရတယ်ငါရဲ့ကြောင်းကံဖရာသပိတ်ဒီသူများယူလို့မရပါစေနဲ့မီးရှို့လို့မရပါစေနဲ့အဲ့ဒါတစ်ချက်ဒိဋ္ဌံရတယ်နော်အဲဒီတော့သမဘာဝင်စားတဲ့သင်္ကန်းတွေပဲသွားယူလို့မရဘူးကျောင်းတွေမီးရှို့လို့မရဘူးနော်သူ့ကိုလည်းပဲသူများတတ်လို့မသေးပါသေးနဲ့ဘယ်ပုံမီးရှို့လို့လည်းမလောင်ပါသေးနဲ့သူများတတ်လို့လည်းဓာတ်တွေဘာတွေနဲ့ခုတ်လို့လည်းမတိုးပါသေးနဲ့ဒိဋ္ဌံရသေးတယ်အဲ့ဒါ
ချက်နော်နောက်ပြီးတော့တန်ဃာတော်များအလိုရှိပါကအရေးကြီးကိုမပိုင်မဖြစ်ဘူးပေါ့ဗျာတန်ဃာတော်တွေအလိုရှိပါကအလိုလိုသိပါစေတစ်ချက်နောက်ဘုရားရှင်ကြီးအလိုရှိပါကအလိုလိုပြန်သိပါစေခုနှစ်ရက်မဟုတ်ဘောတရက်နဲ့အလိုရှိတရက်နဲ့ထားမှာပေါ့သူနှစ်ရက်နဲ့အလိုရှိနှစ်ရက်နဲ့ထားမှာပေါ့သုံးရက်မှအလိုရှိသုံးရက်မှထားမှာပေါ့နောက်တစ်ချက်ကခုနှစ်ရက်ပြည့်ရင်အလိုလိုအသိဉာဏ်ပြောင်းဝင်လာပါစေဝင်လေထွက်လေပြန်ရှုပါစေအဲငါးချက်လားမသိဘူးဒိဋ္ဌံရတယ်သူကသိလားငါးချက်ဒိဋ္ဌံပြီးမှထိုင်ရတယ်ထိုင်တော့ချုပ်သွားပြီစိတ်သာအသိမရှိတော့ဘူးသူမှသူကြောင်သွားပြီးမီးလောင်လည်းမရသူ့မီးရှို့လည်းမရဘူးတမ္မာဝတိတို့လေရေစင်းချိုးရင်းနဲ့အတိတ်ဘဝတုန်းကဟုတ်တယ်မလားတမ္မာဝတိမဟုတ်ဟိုအတိတ်ဘဝတုန်းကလေပြည့်စေကဗုဒ္ဓတပါးနိရောဓမဘောင်ခြုံသွားတော့ तू ကလည်းခြုံထဲမှာရေချိုးစိတ်ကတက်ပြီးတော့အဝိဇ္ဇာလဲတော့ခြုံထဲမှာသွားလေတာဟောဟာကိုတော့အသက်လည်းမရှိဘူးငြိမ်းနေတာကြာပြီကြည်စံလှုပ်လည်းမလှုပ်ခေါ်လို့လည်းမရတော့ဒါသေးတာပဲငါမိသိညုံပါပဲကုသိုလ်ရအောင်ဆိုပြီးတော့ဒါကောက်ရိုးတွေပုံပြီးတော့တင်းညိုတာမလောင်တော့မှဟာမှားပြီဆိုတော့မှအတ္တမဝတိလည်းဖြစ်ကောဥဒေနာမင်းကြီးသူများတွေခုံတိုက်လို့သူ့ကိုမိရှုတတ်တာမဟုတ်လားပြီးတော့မိရှုတတ်မသေးဘူးပေါ့ဗျာမေတ္တာတတ်နဲ့နော်အဲ့ဒါမိရှုတဲ့တန်ခံရတာဘာဖြစ်လဲပြည့်စေကဗုဒ္ဓမီးသွားပြီးတော့ရှုခဲ့တယ်ဒါကြောင့်ခင်ဗျားတို့ကလည်းဘုန်းကြီးတွေတင်ချက်ချင်းမီးမရှုနဲ့အောင်နည်းနည်းပါကြည့်အောင်အသက်မရှုတိုင်းရှောင်းမလုံးနဲ့ဟုတ်တယ်ဒါပြင်းနဲ့နိရောဓသမဘောဝင်စားတဲ့လူတွေကသွေးစမ်းကြည့်တယ်ကံမစယုတ်ကမချုပ်ဘူးစိတ်တစယုတ်တာချုပ်တာဟုတ်ဗျဒီနှလုံးကကံမစယုတ်လေသွားစမ်းကြည့်သွေးလာတယ်ဒုတ်နဲ့လာစိတ်ဓာတ်မရှိတာအိန္ဒြေကကြီးနေတာပဲငကုံနဲ့ပိုကောင်းနေတယ်ဟိုတင်မဲ့လူကဒါတွေပုတ်ပွားပြီးမျက်နှာကြီးအိုသွားတယ်မဟုတ်လားကြည့်လို့မကောင်းဘူးမလားသူကကြည့်လို့ကောင်းနေတယ်သူ့ကြည့်လိုက်ကိုယ်တော်အေးသွားတယ်တဲ့မတူဘူးအသက်မရှူတာလေနေတဲ့လူလည်းအသက်မရှူဘူးပရိသန်တွေဝမ်းကောင်းထဲမှာနေတဲ့လူလည်းအသက်မရှူဘူးနောက်ပြီးတော့ရင်နဲ့မွန်းပြီးတော့အဆုတ်ရည်ပြည့်နေတဲ့လူအသက်မရှူဘူးနိရောဓသမဘဝင်စားတဲ့ခွန်ရက်လည်းအသက်မရှူဘူးလေဒါပေမဲ့မတူဘူးတဲ့သေးတဲ့လူနဲ့နော်သူကအိန္ဒြေကြည်လင်နေသွေးသွားဆိုင်ကြီးနေတယ်အဲ့ဒါသတိထားနော်ကဲအဲ့ဒီလိုဝင်စားဒါကနိရောဓသမဘဝင်အဖြစ်မြင်တာခုနကမက်ဆေ့တဲ့ဖုံဝင်စားကြည့်ပါတဲ့ဖုံဝင်စားကြည့်လို့တနေ့လုံးဝင်စားနိုင်တယ်တညလုံးဝင်စားနိုင်ဆိုစစ်ပြီပေါ့တဲ့ဒါပေမဲ့လို့တဲ့ဘယ်လောက်ပဲပြောအတုရှိသေးတယ်အတုလေးလည်းဘုဒ္ဓရာဖြစ်ပြောထားအောင်ပဲအတုရှိသေးတယ်တဲ့ဗျဘုဒ္ဓမှတ်တာတချို့ကဒီလိုပလက်လန်ပြီးတော့တောင့်တင်းပြီးတော့မလှုပ်တော့ဘူးနေတယ်ပေါ့နော်တောင့်တင်းတာတော့မဟုတ်နိုင်ဘူးအဲ့ဒါဘုန်းကြီးတို့ဘုဒ္ဓရာရှိတယ်ဆရာတော်ကြီးတစ်ပါးပြောဘူးလေဟို9မိနစ်ကြာသေးတယ်နော်အဲဘုဒ္ဓရာမှတ်ထားဘုန်းကြီးတို့တောင်ကူတစ်ဖက်ကမ်းမြတ်စွာဘုရားဘုရားရှိတယ်မဟုတ်လားနော်အဲမြတ်စွာဘုရားဘယ်မှာအခုတောင်မှပဲဥပါရိစသူကလည်းအဲ့လိုတောင်းနေတင်းနေပါညာလှုပ်တာဟုတ်ဗျအခုတော့တည်သွားချပါပြီသူတပည့်တွေနဲ့ဘုန်းကြီးတွေ့တော့တောင်းတင်းတာဖလားသမဝင်စားတာဟုတ်လားငါတော့မဟုတ်ဘူးထင်တာပဲဟာလို့ပြောရတာဘယ်နဲ့တောက်တင်းတာပဲဟုတ်မလဲဗျဒီလိုအဲ့ဒီခေါင်းအမရင်လည်းတန်းနေရမယ်ခြေအမရင်လည်းတန်းနေရမယ်အဲ့ဒါတော့မဖြစ်နိုင်ဘူးအဲ့ဒါတွေကိုဖလားသမဝင်စားပြီးပြောနေကြအဲ့ဒါနဲ့ဘုန်းကြီးကအိမ်နာဆရာတော်ကြီးတစ်ပါးကိုလျှောက်ကြည့်တယ်ရှင်ဘုရားအဲ့တောင်းတာတင်းတာဖလားသမဝင်စားတာရှင်ဘုရားယုံလားဘုရားယုံပါဘူးကွာဆရာတော်ကြီးကပြောဒီနေရာတော်ဆိုးတဲ့နေရာကွာမြတ်စွာဘုရားနေရာသူပြောတယ်မြတ်စွာဘုရားတော်ဆိုးတယ်ဟိုးရှေ့တုန်းကတဲ့အဲ့လိုပဲဆရာတော်တစ်ပါးတရားပြတာအဲ့လိုတောင့်တင်းနေတာမိန်းမတွေပဲများတယ်ကွာယောက်ျားတွေသိမရပါဘူးအင်္ဂလိပ်တွေရတာများတောင့်တင်းအဲ့ဒါနဲ့နိရောဓသမနာမည်ကြီးတော့ဆရာတော်ကြီးသီလသမာဓိပညာနဲ့ပြည့်စုံတဲ့ဆရာတော်ကြီးတစ်ပါးလာတယ်တဲ့သူ့လည်းပဲမှလည်းပတိလေးပါလာတည်တယ်ပတိလည်းစိတ်တယ်ဘုံတော်တွေပွားရှင်ဘုရားတပည့်တွေဖလားသမဘဝင်စားလို့ရတယ်လို့ပြောတာတပည့်တော်ကြည့်ကျင်ပါတယ်ဗျာခိုင်းသမှာဆိုတော့အဲ့ဒါကလေးမလေးတယောက်ကိုအဲ့ဒါပလက်လန်အိတ်မမရှုဖြတ်ဆိုတော့ကြတော့တောက်အတိတရားလည်းမရှိတော့ဘူးခေါင်းကမကြည့်တယ်ဝါလုံးမတယ်လို့ပဲခြေလောက်ကသွားမဲကြည့်လဲမခွေဘူးတင်းတောက်နေတာပဲအဲ့ဒါဖလားသမဘဝင်စားတာတဲ့သူကခဲဒီလိုဆိုရင်စိတ်မရှိမြတ်တပည့်တော်စမ်းကြည့်ကျင်တယ်ပေါ့စမ်းပါတဲ့သူကလည်းသူပရိယိုသူဂုံတော်တွေပွားပြီးတော့ဆင်ကျင်ပြီးတော့သီလသမာဓိဆင်ကျင်ကပရိယိုအဲ့ကလေးမလေးရဲ့လက်ပင်သွားချူတာဘုံဆိုထားပြီးအမလေးဘုရားကေတော်မူပါဗျာဆိုအခုနပရိဆရာတော်ကြီးကိုခြေတော့ဖက်ပြီးတော့တောင်းမှာဘာကောင်လဲဟာဆိုတော့တပည့်တော်တရေဖြစ်နေတာပါဗျာအဲ့ဒီခုခိုင်းနေတဲ့ဘုန်းကြီးကတပည့်တော်အယိုးယူလာပြီးတော့အစာတွေကျွေးပြီးတော့ခိုင်းနေပါတယ်ဗျာမင်းဝင်တောင်းမင်းဝင်တောင်းရမယ်ဆိုသူကဝင်တောင်းဆိုတပည့်တော်ဝင်တောင်းထားရပါတယ်ဖေဖြစ်ခေါ်တယ်ဖြစ်တော့ကဲကိုတော့ဒါသာသနာနဲ့လိမ့်နေတာညားနေတာသာ
Tandana Tana time, and I checked the last time we got the Yew, got at that Chana Bimala, Joe. But I managed to Panka Masulu. Semia Tamama, did the Yew to Slupam, came in at Walua Dwaro, Mayonga, Doma Bureau, and a Taru for Bureau Tradwa. To come at it and light down Yana. And a kind Sara. I look at that. Mew the sheet. I know. Sapien and a town your good Kekamaru. Yellow Machula. Eh? Live on my town, Larry. The town ain't a home as of Shimla. Tau Yoraba. Say this a saying a new summer. Oh, did you see the same you will down at the Simamo? Do a same you being a data. What is that? A same you being a data to the Muslim have done around the Matala Mao. I will see it. At the point building Naga Camaro, to me I didn't Doramo, down Nilam Ho, go Yanako, Saint Vido, Saint Vino, Romala, go Chonyi Nibu eat. When they down now, the home Levia, Pio Bion Gigi Linen and Chonyi Mapimabo. Wabala, K. Era Chodwine, neighbor means why, Menya Puna Majaula Jala. Era go, where we the rule of Yomle. I'm Hodabu, Nyana, Dadana, Vidodi, Menya Puna Bolavi, now song Sembe. Ah, do Jado, go them Machiro. Tadamulo, Dila Vidodi, Seda Vidodi Nabaga, Mula Vidodi, a chicken, the Sanya. Paramala, Nayoque, Janjo Sini, Shibiasu, Makaitaka, Kai, now so Padibada, Yana Vidodi, Titi Vidodi, Legua, the Rida Vido, Goma Chabido Diara. The Rida Vidodi. Rajado, neighbor means Yana Tadana Vidodi, Nya Yapidwabi. No? Get a chain less CB to the Almari. No, that's when Simla. Logo Lodabala. Madam Manadio Sizidabala. Eh, go look down, no? I go the guy super high, the guy Umayadi. Ah, when you have that awari, shoot them down so we don't be Markham, we don't lie, Pizza. Children Moganga. Eh, that Alon Chizu Timbito. Mamma Wanda, Taru don't need COVID or Dangersu. Adu. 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 Ke Alon Chama Chanda, Didu Nyandu, Yabi Mena Punya Yajabazi.